မင်္ဂလာနဲ့နေကင်းပါလာပတဲ့ယူနေကျမတို့မွေးဖွားတာနဲ့ပထမဆုံးစစ်ကျင်နာမှုပေးရမယ်ပုပ်ကိုဟာကိုကိုတိုင်ပါလူများကိုကြိုမဆိုင်ပါကိုပန်းလေးတွေကိုကိုဆိုင်ပြီးကိုဘွားကိုကိုချီးရမယ်ယူနန်လို့ခေါ်တဲ့ဘဝမျိုးရှိပါတယ် Good morning 云南